အခုတင်ဆက်ပေးမယ့်သတင်းကတော့ပို့ဆောင်ရေးဝန်ကြီးဌာနပိုင်းမြေစက်တက်ဧကဗမာရှိတဲ့ဘူအောင်ကျော်စိတ်ကန်းကိုမြမစီဝိုင်းဥပိုင်လီမိတက်ကိုအပီးရောင်းချလိုက်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ပို့ဆောင်ရေးဝန်ကြီးဌာနပိုင်းမြေစက်တက်ဧကဗမာရှိတဲ့ဘူအောင်ကျော်စိတ်ကန်းကိုမြမစီဝိုင်းဥပိုင်လီမိတက်ကိုစက်တန်းမှောင်3,000ထောင်ကျော်နဲ့အပီးတိုင်ရောင်းချလိုက်တယ်
ရှိတဲ့ပူအောင်ကျော်စိတ်ကန်းကိုမြန်မာစီးပွားရေးဥပိုင်လီမိတက်ကိုကျက်3,912.35နဲ့ရောင်းချခဲ့တာဖြစ်ပါတယ်။ဒီလိုရောင်းချခဲ့ခြင်းကို2017ခုနှစ်ခရဲကရောင်းချခဲ့တာဖြစ်ပေမဲ့လည်းမြန်မာစီးပွားရေးဥပိုင်လီမိတက်မှာ2012ခုနှစ်နိုဝင်ဘာလအတွင်းမှသာငွေအကြေးပေးသွင်းနိုင်ခဲ့တာဖြစ်ပါတယ်။ ဘူအောင်ကျော်စိတ်ကန်းအတွက်ငွေအကြေးပေးသွင်းပြီးဖြစ်တာကြောင့်ပုဂ္ဂလိကပိုင်ပြုလုပ်ရေးကော်မရှင်က2012ခုနှစ်ဇန်နဝါရီ31ရက်နေ့မှာအမိန့်ကြေညာစာထုတ်ပြန်ပြီးတော့မြန်မာစီးပွားရေးဥပိုင်လီမိတက်ကိုစနစ်တကျလွှဲပြောင်းပေးရန်အကြောင်းကြားထားပြီးဖြစ်တယ်လို့သိရပါတယ်။ဒါအပြင်ဘူအောင်ကျော်စိတ်ကန်းအားဝယ်ယူသူမြန်မာစီးပွားရေးဥပိုင်လီမိတက်ရဲ့အမိပေါင်းမြေကရန်ထုတ်ပေးနိုင်ရေးကိုလ
ဒီမှာပေါကလိကလွယ်ပြောင်းရေးအာဏာပိုင်အဖွဲ့ဟာနိုင်ငံတော်ပစ္စည်းများကြီးမားတဲ့စီမံကိန်းလုပ်ငန်းများကိုပေါကလိကပိုင်ပြုလုပ်ရေးကော်မရှင်အဖြစ်ပြင်ဆင်ဖွဲ့စည်းခဲ့ပြီးဖြစ်ပါတယ်။လက်ရှိမှာပေါကလိကလွယ်ပြောင်းရေးအာဏာပိုင်အဖွဲ့ဟာနိုင်ငံတော်ပစ္စည်းများကြီးမားတဲ့စီမံကိန်းလုပ်ငန်းများကိုပေါကလိကပိုင်လွယ်ပြောင်းရေးစီမံခန့်ခွဲရမှာစီမံကိန်းပေါ်ကဲဖြတ်ခြင်းတန်